ကျင်နေတာလေဗျာအဲ့နာကျင်တယ်လို့ကျတို့အောင်မြင်ခြင်းကိုရအောင်လို့ပြန်ကိုယူရမယ်ဘလို့အချိန်မျိုးရှိတော့ရအောင်ယူရမယ်ဘုံကအန်တန်စံဒီရက်စက်ခုနစဲကောင်းပါလေအန်တန်ဟုတ်ဟုတ်ကျွန်တော်ကတော့ဆရာမူးဖြစ်ပါတယ်ကျွန်တော်စီဒီအန်စလုပ်တာကတော့เนาะ2021 February 10ရက်နေ့ကစတာပါဗျာမတရားအာဏာတင်ထားတာဗျာနောက်ပုစကလိန်တာဗျာမှုသားတုံးတာလှည့်ပြားတာအဲ့ဒါကိုတိတိကြီးနဲ့မှကျွန်တော်တို့ကเนาะအလိန်ခံတယ်အညာခံတယ်เนาะကုသသမီးတွေဘဝတွေချနေအခုဆိုဗျာမြန်မာပြည်ဟိုစားစီးပွားရေးဆိုရင်တိတဲ့အတိုင်းလေเนาะအကုန်လုံးပြည့်စည်သွားတယ်ကျွန်တော်နိုင်ငံဆိုလို့ရှိရင်เนาะဒီ COVID ဆီဆိုလို့ရှိရင်ပထမဆုံးရခဲ့တဲ့နိုင်ငံဗျာကျွန်တော်တို့တစ်ချိန်ထိုးပြီးသွားပြီးအဲ့လိုထိုးပြီးတဲ့ဟိုအခြေအနေရလက်ကောင်းတစ်ခုကိုเนาะအကုန်လုံးဖြည့်ဆည်းခံလိုက်ရတာမန်းလေးမှာဆိုလည်းဒါမကြိုက်လေးကံပေါ့เนาะသူနာပြုတရားကလုံးဝဟိုမြင်းမနှိမ့်ဆက်ပြီးတော့မှတည်သွားတယ်လို့ကျွန်တော်တို့ကြားရတယ်ကျွန်တော်တို့အရန်စိတ်ထိခိုက်တယ်ပေါ့ဗျာအမှန်တရားတော့ကျွန်တော်တို့ဒီလိုအလုခံရတယ်ဆိုတာကကျွန်တော်မဟုတ်ပေါ့ဗျာနောက်ပြီးကျွန်တော်ဒါမတရားအလုခံတယ်ဆိုတော့ကျွန်တော်ဒီဒါကိုနန်းစီတဲ့နေနေလဲတည်တင်တယ်စစ်တပ်ကဒါကိုလုတ်တာတည့်ရသားနဲ့မှလုံးဝနန်းလုတ်တဲ့အပြင်ကိုเนาะနန်းစီတန်လုတ်တဲ့အပြင်မပူပေါင်းမပောင်းတဲ့အပြင်ကိုအဲ့ဒီစီတန်လုတ်တဲ့လူတွေကိုဖမ်းလို့ရအောင်လုတ်တဲ့เนาะအဲ့ဒီလူတွေဆိုတော့ကျွန်တော်စိတ်ထဲမှာတော့လုံးလုံးရရောက်ကျွန်တော်နာကြည့်ခဲ့ဗျာလူဖြစ်တဲ့ဟာတော့မှပဲကတင်ထားတဲ့ပညာတွေเนาะအတိတရားတွေဘယ်ရောက်သွားလဲဆိုတော့ကျွန်တော်မေးနေတယ်ကွာနာတပတ်ပြန်ရစီရတယ်ဆရာ။အဲဒီနေ့2ရက်ရှိပြီဆရာ။2ရက်ရှိပြီနော်။2ရက်ရှိပါ။2ရက်ရှိပါပြီနော်။အဲအနာတော့နည်းနည်းဟောဖြစ်နေတယ်။ဟုတ်။နည်းနည်းလေးကြောင်းနေတာပေါ့နော်။ဒီနေ့ညကတော့နည်းနည်းကြိုက်လာတယ်ဗျာ။မနေ့ပြန်မှဖြစ်တော့မယ်။ဟုတ်။ပါစီကတော့မတော်တာသေးဘူး။တောက်တာ။ဟုတ်နော်။ဟုတ်။အဲဆိုတော့ဒီဥစ္စာတာဟောမွေးကျွနာနေမှာတော့ဒီအကြီးပြားဝင်ပြီးတော့မှလေ။ပိုးဝင်သွားတယ်။ကုတ်ရင်းနေလေးပေါ့နော်။အဲဒါအဲအကြီးပြားလေးပွင့်လို့လမ်းပြီးတော့မှပေါ့နော်။အဲထဲကိုပိုးဝင်ပြီးတော့မှအကြောင်လာတဲ့သဘောပေါ့နော်။အဲကြောင့်ဒါတကူဒီနာတော့ကျွန်တော်ဒါကုစိတ်တော့အနာပြောက်စီပေါ့နော်။ပိန်ကြီးတာလေးပြင်မဲ့ပြင်တော့ပိုးသက်စီလေးပေါ့နော်။အဲဒီတော့ပြင်မဲ့ခုတော့ဆဲမိခကောင်စီတော့ထိုးထားအောင်နော်။ဟုတ်ဟုတ်ဒီကထိုးမယ်နော်။ဟုတ်ပါဆရာ။ဟုတ်ဘူးဒီသားနဲ့ထိုးရလဲကျွန်တော်ကြားသိနေရတာပဲမီးတွေရှို့ခံရတယ်နော်။အဲအဲ့လိုကာလောက်ကျွန်တော်ဖြတ်တန်းနေရတာလေ။အဲ့လိုဖြတ်တန်းနေမယ်ဦးတို့တော့အနန်းတွေအဲ့ဒါတွေကိုကြည့်ပြီးတော့နော်သူတို့တွေလက်ပြလုံးရလာလို့ကျွန်တော်မေးချင်တယ်။အဲ့လိုသူတို့တွေမပါဝင်ချင်းသူတို့အမျိုးမျိုးအလူဆိုတာအကြောင်းပြချက်မျိုးရှိမယ်မိသားစုကြောင့်ဘာကြောင့်ညာကြောင့်ဒါတွေကကျွန်တော်လည်းမိသားစုရှိတာပဲလေမိသားစုနဲ့ကျွန်တော်လည်းအသက်ရှင်ရတာပဲကျွန်တော်မှလည်းဒါဟိုနောက်ဆန်တင်းကြတယ်အများကြီးရှာဒါပေမဲ့လည်းကျွန်တော်တို့တွေဘာကြောင့်ဒါကိုလုပ်ငန်းဆိုရင်ဒီကျွန်တော်ယုံကြည်ချက်ကျွန်တော်တို့လုပ်ခဲ့တဲ့ကျွန်တော်မဲကျွန်တော်လေးစားတယ်ဗျာအနည်းကတော့ကိုကူကိုလေးစားလို့ကျွန်တော်ဒီလိုကိုလုပ်တယ်နန်းနေတော့ကျွန်တော်ဒီလိုပဲဒီလိုပဲထင်တယ်ဟိုကျွန်တော်တို့ဆိုလည်းဒါဟိုပြည့်ပြီးကြတာမဟုတ်လေဟိုလုပ်တဲ့ကိုဂရင်မော်တက်တယ်ဆိုတာကဒါကျွန်တော်အပျော်ဆက်တဲ့လူတွေရဲ့စိတ်လိုပဲကျွန်တော်တို့ဒီလိုပဲမြင်နေကြ။ဒီလိုတော့ပြောရအောင်နော်။ဟုတ်ကဲ့ဆရာ။ဒီဘက်တော့ဒီခံရလဲကြောက်ရအောင်နော်။နော်ဒီခံလဲကြောက်ရအောင်။တိုက်ပွဲတွေအများကြီးကျွန်တော်တို့ကြုံခဲ့ရတယ်။တိုက်ပွဲတွေဖြစ်တဲ့တိုင်းမှာလည်းပဲကျွန်တော်တို့လူတွေကိုကျွန်တော်ဒါပြည်သူတွေရဲ့မေတ္တာလည်းပါပါတယ်နော်။သူတို့တွေအထီးခိုင်အနည်းဆုံးဖြစ်အောင်ဒါပေမဲ့ကြာသွားတဲ့အချိန်ဒီမှာဆိုကျွန်တော်တို့အများနဲ့နာကျင်ရတယ်။ဒါပေမဲ့ကိုယ့်ရဲ့လောက်ရမဲ့လုပ်ဖို့ဒါကျွန်တော်ဆက်လုပ်နေရပါမယ်လေ။ကျွန်တော်ဒီလိုရက်တက်နေလို့မရဘူးကျွန်တော်တွေပို့တော့ကြိုးစားရမယ်ပို့လို့ရမယ်ဆိုတော့အတိတ်တကူကကျွန်တော်အများကြီးရိုက်ခဲ့တယ်ဒါကျွန်တော်ဒီနေရာမှာကျွန်တော်ဂရုတည်ရှိနေတော့မှာရှိကြမှာလို့နော်ဟုတ်ပါဆရာဒီမှာမကွန်တယ်လို့ဆိုလို့ရှင်တော့သူဆိုရင်အသက်20ဝန်းကျင်ပဲရှိမှာခလေးရနော်အဲ့ဆိုသူဆိုရင်လုံးဝသူစားကြတယ်နေဆိုကျွန်တော်အကောလုံးစိတ်သက်အားကိုခံစားတော့ဗျာကျွန်တော်ရဲဘော်တွေရဲ့ငိုတန်တွေကျွန်တော်နားထဲမှာအများအားရှိနေတယ်ကျွန်တော်ဘယ်လိုပြောမလဲကျွန်တော်ခံစားရတာတော့ပြောပြလို့တော့စကားမရှိဘူးဘာလို့ဆိုအဖိုးတန်တွေဗျာတော့ဒီနိုင်တိုင်းပြည်တို့ဒါအနာကက်တို့ဒါကျယ်တွေပဲလေနိုင်ငံတို့ဒါလူငယ်တွေကနောက်တစ်ချိန်မှာလူကြီးတွေဖြစ်လာမယ်ကျွန်တော်နေရာတွေကျွန်တော်ပေးရမှာလေသူတို့ငိုတဲ့တန်တွေကကျွန်တော်ရင်ဝမှာအရင်နာကျင်ရတယ်ဗျာတော့စပြီးတော့ဒီလာတဲ့အချိန်မှာစတွေ့ခဲ့တယ်ပေါ့ဗျာကျွန်တော်ညီလေးကိုကျွန်တော်စတွေ့ခဲ့တာကျွန်တော်ရဲပေါ့တကယ်ရဲပေါ့လေရဲပေါ့ကျွန်တော်ညီလို့
เนาะကျွန်တော်တို့တကယ်ဟိုကျွန်တော်တမေတဲ့ဆင်းလာတဲ့လူလူစိတ်တဲ့မျိုးရှိတဲ့ညီတယောက်ကိုကျွန်တော်တို့တွေတွေ့ခဲ့ရတာပေါ့เนาะသူဆိုလို့ရှိရင်ဒါမနေ့ကညဆိုရင်သူဒါလုံးဝကျွန်တော်မမြင်နေထားတဲ့တည်င်းပေါ့ဗျာသူကထောက်ဖို့လုပ်နေတယ်เนาะစစ်သားတယောက်เนาะသူဆိုဒါသူဆိုရှင် Ranger မှာ Ranger မှာဆိုလို့သူနာမည်ရှိတယ်ပေါ့ဗျာသူဆိုလို့ရှိရင်သူကြပြီဆိုတဲ့အကြောင်းကျွန်တော်မမျော်လင့်မဲ့ကြားလိုက်တယ်ပေါ့ဗျာအဲ့လိုကြားတဲ့အချိန်မှာဆိုရှင်လုံးဝဗျာဖြည့်စည်းဖြည့်တိတ်လို့မရနိုင်အောင်ဖြစ်တယ်ကျွန်တော်ယင်ကွဲတယ်ဗျာဘာလို့လို့ရှင်သူဆိုရင်ကျွန်တော်သူနေမကောင်းတဲ့အချိန်တိုင်းမှာကျွန်တော်စီမှာအေးတန်းရောက်တယ်ဗျာသူငက်ဖျားခဏခဏဖြစ်တယ်အဲ့သူနဲ့တွေ့ခဲ့ဆိုမကြသေးဘူးဗျာအဲ့ဒီတနေရာမှာကျွန်တော်ဆုံခဲ့ကြတယ်သူလာတယ်သူအရင်ပင်မနေတယ်သူငက်ဖျားဖြစ်နေဗျာကျွန်တော်သူနှိပ်ပေးတာလေစီတော့ဖို့အကြောင်းနေသူ့လေသူ့ကတော့တကယ်ပဲစွန့်လို့တဲ့လူတယောက်ဗျာ။နော်သူ့မိန်းမနဲ့ကလေးသူ့ဆိုရှင်နော်ကလေးသူ့သားလေးဆိုရင်အခုဆိုအများဆုံး6လဒီလောက်ပဲရှိသေးတယ်။သူ့သားလေးသူမမြင်ဘူးဗျာ။ဒါဗီဒီယိုကောတော့ရှိတာပါနော်။ဒါတော့သူပြောတယ်ပေါ့။ဒါပေမဲ့သူ့ကလေးသူမချီခဲ့ရဘူးဗျာ။နော်မချီပွေးခဲ့ရဘူး။အဲ့လိုမချီပွေးပြင်တာသူ့မိန်းမလည်းဒါအမျိုးသမီးဆိုတော့ဗျာကျွန်တော်တို့နားလဲပါတယ်။ဒါသူဆိုမိသားစုတစုလုံးပုံအပ်ထားတာဗျာ။နော်အဲ့လိုပေါ်တဲ့အချိန်မှာဆိုရင်သူကျွန်တော်လာပြီးတော့ပြောရတဲ့အများကြီးရှိတယ်သူနော်သူအိမ်ပြန်ခြင်းနဲ့အကြောင်းပြောတယ်ဒါပေမဲ့သူလုံးဝအိမ်ပြန်ခြင်းမဲ့လည်းသူလုံးဝတော်လိုင်းသူလုံးဝလုံးဝဗျာဒါကျွန်တော်အခုဒါကျွန်တော်တော်တော်လေးကိုခံပြင်းတာလေသူအဲ့လေအဲ့ကြောင့်လေကျွန်တော်ဒီတရီကျွန်တော်ဆက်လုံနေတာဗျာအခုကျွန်တော်ဆက်လုံရမယ်ဆိုတော့အတီကိုကျွန်တော်လိုလိုရောက်လာတာဗျာနော်သူဆိုလို့ရှိရင်နော်ထောက်ဖို့တရားပါဗျာအခုဆိုဒါကြာသွားရတဲ့အချိန်ဒီတစ်ခုဗျာအဲ့ဒီမှာဆိုရှင်တော့သူရဲ့သူမိမလည်းသူ့ဒါပြန်ခေါ်နေပြီနင်းပြန်လာတော့နောက်ဆုံးသူ့ကိုလေအမျိုးမျိုးပါဗျာပြောတာတွေရှိတယ်သူဝမ်းနေတယ်သူအတုံးကြဘူးလို့သူခံစားဒါပေမဲ့သူအဲ့ဒီဟာတွေကိုသူချနှင်းပြီးတော့မှနော်သူ့မိသားသူ့ကိုချနှင်းမှသူတတ်တောင်ပြီးသွားတယ်ဗျာဒီနေ့သူမြေချတယ်သူ့ဗီဒီယိုကောနဲ့ကျွန်တော်ကြည့်ခဲ့တာဗျာဘောရမှာဗျာတကယ်ပါဒါတသက်လုံးမိလို့ရမယ့်အရာမဟုတ်ဘူးဗျာဒါကြောင့်မို့ကျွန်တော်တို့ကတွန်လိုင်းရအောင်မဖြစ်မယ်မအောင်ရင်မအောင်ခဲ့ဘူးဆိုရင်ကျွန်တော်ဘွားတွေကဘလို့သွားပြီးတော့နော်အသက်အရက်ပြီးတော့ဘလို့ဆက်တည်မလဲဗျာပြီးကျွန်တော်လုတ်ခဲ့တဲ့အလုပ်တွေအားလုံးဟာနော်အောင်ကိုအောင်ရမယ့်အခြေအနေတစ်ခုလေဗျာအဲ့တော့ကျွန်တော်ဘာကြောင့်ဒီလိုစကားပြောရတယ်ဆိုလို့ရှိရင်အခုကျွန်တော်ရှေ့မှာကြာသွားတဲ့ရဲဘော်တွေတွေးကြာသွားတဲ့တွေးတွေဟာနော်ကျွန်တော်တို့စိတ်သက်ခွန်အားပဲဖြစ်လာမှာကျွန်တော်တို့ဝန်းနေချင်းတော့ဘယ်တော့ဖြစ်သွားမှာမဟုတ်ဒါပေမဲ့ဝန်းနေတယ်ဆိုတာအဲ့ဝန်းနေချင်းတွေကကျွန်တော်တို့ခွန်အားပဲဖြစ်မယ်အဲ့တော့ကျွန်တော်ဆက်ပြီးတော့ထားမယ်ဗျာကျွန်တော်ယုံမယ်ခုနကရဲဘော်တွေကျွန်တော်ပြောသလိုပေါ့ဗျာเนาะကျွန်တော်တွေကြာတော့တဲ့ရဲဘော်တွေကိုเนาะလေးစားရမယ်ဗျာစာနာရစာနာတင့်တယ်เนาะသူတို့ဆိုเนาะအခုဆိုရင်ကျွန်တော်ရဲ့ဒီညီလေးဆိုလို့ရှင်ဒါအဖိုးမဖြတ်နိုင်ဘူးဗျာเนาะဘောကမှလုံးဝအဖိုးမဖြတ်နိုင်ဘူးနောက်ကျွန်တော်အတူတူအိမ်ပြန်မယ်လို့ကျွန်တော်ပြောထားတာလေဗျာအိမ်ပြန်ကြမယ်သူဆိုရင်သူ့ကလေးနှစ်ယောက်ရှိတယ်ကျော်လည်းကလေးလေးရှိတယ်အဲ့တော့ဒါအိမ်ပြန်ကြမယ်အတူတူပြန်မယ်နော်ဒီလိုရှိတယ်ဗျာကျော်ဆိုတာသူ့အမြဲတမ်းဆူတောင်းပေးနေတာဒါပေမဲ့ကျော်တခါတော့ဖြစ်တော့ဗျာကျော်ဆိုဟိုယုံကြည်ခြင်းနဲ့ကျော်ဒါတော့အမှန်တရားဖျားကြိုက်တယ်လို့ကျွန်တော်လုပ်တာဗျာဒါကြောင့်ကျွန်တော်အမြဲတမ်းဖျားကျွန်တော်ကိုကွယ်ကံနေလို့ကျော်အမြဲတမ်းယုံကြည်တယ်လေဘယ်သူမှကျွန်တော်မေးခွန်းမထုတ်ဘူးဒီကိစ္စမှာကျွန်တော်ဘာမှတော့ပြောကြတော့မရှိဘူးဒါပေမဲ့လည်းကျော်ရဲ့နာကျင်နေတာတွေပေါ့ဗျာအဲ့နာကျင်တယ်တော့ကျတို့အောင်မြင်ခြင်းကိုရအောင်တော့ပြန်ဝင်ယူရမယ်ဗျဘလို့အချိန်တွေမှာဖြစ်ကျတို့ရအောင်ယူရမယ်